ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ပရိသတ်တွေအတွက်ဒီကနေ့တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့ဘယံကုန်းဆွေတော်မြက်လန်းရှိရဲစခန်းကိုရန်ကုန်ပြည်သားတပ်ဖွဲ့ဖုံးခွဲတိုက်ခိုက်စစ်ကောင်စီတပ်ဖွဲ့ဝင်2ဦးသေဆုံးဟုဆိုပောက်ကွဲမှုမရှိဟုရဲတပ်သားတဦးကညင်းဆိုဆိုတဲ့သတင်းအကြောင်းအရာနဲ့အတူနောက်ဆုံးရရှိထားတဲ့သတင်းအကြောင်းအရာတို့ကိုတင်ဆက်ပေးမှာဖြစ်ပါရယ်ရှင်။ကျမတို့ရဲ့သတင်းတင်ဆက်မှုအစီအစဉ်လေးမစတင်မီမှာကျမတို့ရဲ့ YouTube Channel လေးကို Subscribe ပြုလုပ်ပေးပြီး Notification လေးကိုလည်းနှိပ်ထားပေးပါအောင်ရှင်။ဒါဆိုရင်တော့ကျမတို့ရဲ့သတင်းတင်ဆက်မှုအစီအစဉ်လေးစတင်လိုက်ရအောင်နော်။ရန်ကုန်မယံကုန်းမြို့နယ်ငှားရွက်ကွဲဆေတော်မြက်လန်းရှိမယံကုန်းမြို့မှာရဲစခန်းကိုရန်ကုန်ဤရှူကြီးအဖွဲ့ကဧပြီလ4ရက်နေ့နဲ့8နာရီတွင်ပုံဖောက်ခွဲတိုက်ခိုက်ခဲ့ပြီးစစ်ကောင်စီတပ်ဖွဲ့တေဆုံးထိခိုက်မှုရှိနိုင်ကြောင်းသိရရှိပါရယ်အဝေးထိုင်းနဲ့ဖောက်ခွဲခံရတာပါဖောက်ခွဲတာကစစ်ခွေးတွေရှိတဲ့နေရာမှာပဲပေါက်သွားတာဆိုတော့ထိခိုက်မှုတေဆုံးမှုဒေတာပေါက်ရှိနိုင်တယ်ကျွန်တော်တို့ထပ်ရတဲ့သတင်းက2ရက်တည်တယ်လို့သိရတယ်ဟုရန်ကုန်ဤရှူကြီးအဖွဲ့ဝင်ကပြောပါရယ်မယံကုန်းမြို့မှာရဲစခန်းတွင်ယနေ့ပောက်ခွဲမှုမရှိကြောင်းစက္ကမရဲတပ်သားတအုပ်ကပြောပါရဲဖောက်ခွဲတိုက်ခိုက်မှုကြောင့်ဂျမ်ဖက်စစ်ကောင်စီတပ်ဖွဲ့ဝင်တေဆုံးမှုရှိမရှိကိုတော့တိကျအတည်ပြုနိုင်ရန်စ조사ဆောင်ဆန်းလျက်ရှိနေပါသည်ဟုသိရှိရပါရဲရှင်ဆလဗီနောက်ထပ်တင်ဆက်ပေးမယ့်တရေအကြောင်းအရာကတော့ခုခံတော်လှန်သူများ၏ဗဟုအမိန်ပေးစနစ်တိဆောက်ရေးပြဿနာဆိုတဲ့သတင်းဆောင်မကိုတင်ဆက်ပေးမှာဖြစ်ပါရဲ့ရှင်။တွေးချင်းမှာဆွေးနွေးစရာမရှိဟုခုခံတော်လှန်သူများကကြွေးကြော်နေစင်မှာပင်စစ်ကောင်စီခေါင်းဆောင်ကလည်းအကြမ်းဖက်အဖွဲ့များနှင့်သူတို့ကိုထောက်ခံသည့်အဖွဲ့အစည်းများအချိန်မုံနှိမ်နှင်းသွားမည်ဆွေးနွေးစရာအကြောင်းမရှိဟုဆိုလိုက်သည်။တို့ဖြစ်ရမြန်မာနိုင်ငံရှိတွင်အမြင့်ပြည့်ချိန်မုံရှိနှင့်အပြုတ်တရည်အယူအဆတို့ရှေ့တန်းရောက်လာသည်ကိုတရားဤတွေ့ဆုံဆွေးနွေးအဖြစ်ရှာရန်ပြည်ပြည်ပအင်အားစုတချို့ကမိတို့ပင်ဆန္ဒရှိစေမိတို့ပင်စူးစမ်းသည်ဖြစ်စေထို့အခြေအနေသည်2022ခုနှစ်အတွင်းပေါ်ပေါက်ရန်အခွင့်အလမ်းမရှိသလောက်ဖြစ်သွားပြီးဖြစ်၏ပုံမပြင်းထန်သောစစ်ပွဲများကိုမြန်မာပြည်တွင်မြင်တွေ့ရတော့မည်မှာမလွဲရှောင်သာဖြစ်ပေသည်ထို့စစ်ပွဲတွင်ပေါင်းဝင်သည့်မြန်မာစစ်တပ်သည်လူထုထောက်ခံမှုမရှိခြင်းတိုက်စိတ်ခိုက်စိတ်တိုက်ရည်ခိုက်ရည်ရော့ကြခြင်းစသည့်အနှဲ့ချက်အများအပြားရှိတော်လဲစစ်ကောင်စီတွင်ကအာသာချက်နှစ်ချက်ရှိ၏တစ်ချက်မှာဗဟိုမထုတ်ကင်သည့်ဗဟိုစစ်ဦးစီးအမိန်ပေးစနစ်ရှိခြင်းနှင့်နောက်တစ်ချက်မှာတိုင်းပြည်ဖန်တာအားထုတ်ကင်ထားသဖြင့်လက်နက်ခဲရှင်းတောင်းတင်းခြင်းဖြစ်၏ခုခံတော်လှန်သူများအဖို့လူထုထောက်ခံမှုမြင့်တက်ခြင်းတိုက်စိတ်ခိုက်စိတ်ထက်သန်ခြင်းစသည်အာသာချက်များရှိတော်လဲအားနည်းချက်နှစ်ချက်ရှိသည့်တစ်ချက်မှာဗဟိုမထုတ်ကင်သည့်စစ်ဦးစီးစနစ်မရှိခြင်းနှင့်ဖန်နာလက်နက်ခဲယံအာနေချင်းဖြစ်၏ဤဆောင်ပါတွင်ခုခံတော်လှန်သူများဘက်မှဗဟိုစစ်ဦးစီးစနစ်တည်ဆောက်ရေးနှင့်ပတ်သက်၍ဆွေးနွေးလိုပါသည်။ဥစွာအားဖြင့်2021ခုနှစ်နှင့်ဥတော်လှန်ရေးနှင့်အတူပေါပေါလာသောအမျိုးသားညီညွတ်ရေးအစိုးရအညွှန်းချင်းနှင့်ပြည်သူ့ခုခံကာကွယ်ရေးတပ် PDF အဖွဲ့များသည်ယခင်အခါကပေါပေါခဲ့သောတိုင်းရင်းသားတော်လှန်ရေးတပ်ဖွဲ့များနှင့်ဌာနသည်ကိုတွေ့ရ၏။ပိုင်းတော်လှန်ရေးအဖွဲ့အစည်းများမဆိုထားနှင့်ပြည်ကတိဆဲဆွနှင့်အတွင်ပေါ်ထွက်လာသောရခိုင်တပ်တော် AA တောင်ပလောင် TNLA ကိုကဲ MNDAA စသည့်တပ်ဖွဲ့များတည်လူသူစီရှုံစုဆောင်လေ့ကျင့်ဖွဲ့စည်းလက်နက်တပ်ဆင်ခြင်းတို့ကိုအထင်ယူလုဆောင်ပြီးမှခုခံတော်လှန်စစ်ပွဲစတင်ချသည့်လှုပ်ရှားသည့်အင်အားကိုတဖြည်းဖြည်းတိုးချဲ့ယူသည့်လက်ရှိနေဦးတော်လှန်ရေးတွင်ပေါ်ပေါက်ခဲ့သောလက်လက်ကန်အင်အားစုများမှထို့အခြေအနေနှင့်ဌာန၏မြစ်တိလေ့ကျင့်မှုစနစ်တကျတပ်ဖွဲ့စည်းမှုအမိန့်ပေးစနစ်ထူထောင်မှုမရှိဘဲမြန်မာစစ်တပ်ကိုရရှာလက်နက်ဖြင့်ခုခံတော်လှန်ခဲ့ပြီးမှဆလေးကျင်ချင်းတပ်ဖွဲ့စည်းချင်းလက်နက်တပ်ဆင်ချင်းတို့ကိုပြုလုပ်ရခြင်းဖြစ်သည်အညွှန်းကြီးအတွက်ပထမဆုံးဖြစ်ရှင်းရသည့်ပြဿနာမှာတစ်ပြည်လုံးအနှံ့အပြားပြန့်ကျဲနေသည့် PDF တပ်ဖွဲ့များအားစနစ်တသည့်ကွက်ကဲမှုရယူခြင်းထောက်ပံ့ခြင်းဖြစ်သည်2021ခုနှစ်ဧပြီလတွင်ဖွဲ့စည်းခဲ့သောအညွှန်းကြီးသည်2021ခုနှစ်မေလတွင် PDF ကိုဖွဲ့စည်းကြောင်းကြေညာရွှေရှင်းနှင့်စက်တင်ဘာလတွင်ခုခံစစ်ပွဲစတင်ကြောင်းကြေညာသည့်လက်တွေ့မြေပြင်တွင်အညွှန်းကြီးမကြေညာမိကပင်မိမိအစီအစဉ်နှင့်မိမိရရှာလက်နက်ဆွဲကင်ပြီးဒေသအလိုက်ခုခံတော်လှန်နေသူများကိုလည်းတွေ့ရသည်ထိုဒေသအလိုက်ခုခံတော်လှန်နေသူများအားချိတ်ဆက်ရေးသည့်အညွှန်းကြီးအတွက်တာဝန်တစ်ခုဖြစ်လာ၏ပြည်ကဒီတက်နှစ်မပြည့်မီကာလတွင် PDF ဖြစ်စေရာဂိုင်းနှုတ်ခန့်အားကောင်းစွာချိတ်ဆက်နိုင်ခဲ့သည်ဟုအညွှန်းကြီးကကွယ်ရေးဝန်ကြီးဌာနကဆိုသည်အညွှန်းကြီးအနေနဲ့ခုခံတော်လှန်စစ်ပွဲစနေရှာတွင်အရေးကြီးသည့်အချက်မှာတိုင်းရင်းသားတော်လှန်ရေးတပ်ဖွဲ့များနှင့်စစ်ရေးအရာပူးပေါင်းဆောင်ရွက်ခြင်းဖြစ်၏ထို့အပြင် PDF တပ်ဖွဲ့များလေ့ကျင့်ခြင်းဖွဲ့စည်းခြင်းလက်နက်တပ်ဆင်ခြင်းတို့နှင့်ပတ်သက်၍တိုင်းရင်းသားတော်လှန်ရေးတပ်ဖွဲ့များအကွက်ညီရှာယူပူးပေါင်းဆောင်ရွက်ခဲ့တဲ့ကို့တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့များ၏စစ်ရေးအတွေ့အကြုံနှင့်စစ်ရေးဦးဆောင်မှုအခန်းကဏ္ဍကိုလည်းအတိအမှတ်ပြုခဲ့သည်ကိုတွေ့ရ၏ထို့ဖြစ်ရာအညွှန်းကြီးနှင့်တိုင်းရင်းသားတော်လှန်ရေးတပ်ဖွဲ့များခြားတွင်စစ်ဦးစီးအမိန့်ပေးစနစ်တရက်
ကိုအလျင်အမြန်ထူထောင်ရန်လိုအပ်နေသည့်လက်ရှိအချိန်တွင် NUG အစိုးရသည်ဖွဲ့စည်းပုံအရာကာကွယ်ရေးဝန်ကြီးဌာနကိုဖွဲ့စည်းထားတော်လဲစစ်ဦးစီးချုပ်ခန့်အပ်ထားခြင်းမရှိသေးရာစစ်ဦးစီးချုပ်ခန့်အပ်ရန်လိုအပ်သည်ဟုအချုပ်ကယူဆကြသည်ထို့သောလဲလက်ရှိ NUG အနေဖြင့်အစိုးရတရက်အနေဖြင့်ဖွဲ့စည်းထားတော်လဲတိုင်းဒေသတော်လည်းတပ်ဖွဲ့များကိုစစ်ကောင်စီကိုစန့်ကျင်သည့် institution တစ်ခုအဖြစ်သာကြည့်မြင်လျက်ရှိနေသည့်အပြင် NUG institution ခိုင်မာမှုနှင့်လှုပ်ဆောင်နိုင်စွမ်းကိုစောင့်ကြည့်နေစေကာလဖြစ်၏တဖက်တွင်လည်းအညူကြီးအဖွဲ့ဝင်များသည့်စည်ရဲအတွေ့အကြုံလိုအပ်နေသည့်ဖြစ်ရာစည်ရဲအတွေ့အကြုံရှိသောတရင်သားတပ်ဖွဲ့များကိုအမိပြုရန်လိုအပ်နေသည့်ကာလဖြစ်သည်လက်ရှိအချိန်တွင်စည်ရဲလှုပ်ရှားမှုများကိုကြည့်ပါက PDF တပ်ဖွဲ့များနှင့်တရင်သားတော်လှန်ရေးတပ်ဖွဲ့များ၏စစ်နယ်များကိုအောက်ပါအတိုင်းတွေ့ရမည်ကရင် KNU တပ်ဖွဲ့များနှင့်တွဲ၍ကရင်ပြည်နယ်မွန်ပြည်နယ်တနင်္လာရီတိုင်းကရင် KNPP တပ်ဖွဲ့များနှင့်တွဲ၍ကယားကင်နီပြည်နယ်ကချင်ကယားရေးတပ်ဖွဲ့များနှင့်တွဲ၍ကချင်ပြည်နယ်ချင်း CNF တပ်ဖွဲ့များနှင့်တွဲ၍ချင်းပြည်နယ်စကိုင်းတိုင်းမကွေးတိုင်းရန်ကုန်အေရော်တိုင်းပဲခူးတိုင်းမန္တလေးနေပြည်တော်ရှမ်းပြည်နယ်တို့ဖြစ်သည့် PDF လှုပ်ရှားမှုများအနေဖြင့်အမှတ်စဉ်1.6အထိအကောင်းပြီးအမှတ်စဉ်9.6အထိနေမြေများတွင်အသင့်သာရှိသည့်လက်ရှိ KNU နေမြေနှင့် KIA နေမြေများရှိ PDF များ၏စည်ရဲလှုပ်ရှားမှုအား KNU နှင့် KIA ကကုကဲမှုယူထားသည့် KIA ပြည်နယ်တွင် KNPP နှင့် KNDF ဦးတွဲစစ်ကော်မတီမှကုကဲမှုယူထား၏ချင်းပြည်နယ်တွင် CNF နှင့် CDF ဦးတွဲစစ်ကော်မတီမှကုကဲမှုယူထားသည့်စကိုင်းတိုင်းမကွေးတိုင်းတို့တွင် KIA နှင့်၎င်းတို့၏ချင်းတပ်ဖွဲ့များဆက်ဆက်မှုရှိသည်ဆိုတော့လေမကွေးစကိုင်းရန်ကုန်အေရဝတီဘက်ကိုမန္တလေးနေပြည်တော်တို့သည်တိုင်းရင်းသားနေမြေများမဟုတ်ရှာအညူကြီးဓာတ်ရက်ကွက်ကဲမှုနေမြေဖြစ်နေ၏ရှမ်းပြည်နယ်မြောက်ပိုင်းရှိ PDF လို့ရှာမှုသည် TNLA နှင့်ဆက်ဆက်မှုရှိသည်ဟုကြားသိရတော့လေ TNLA နှင့် NUG အတီအလင်းပူးပေါင်းဆောင်ရွက်မှုမတွေ့ရသေးပါသို့ဖြစ်ရာ NUG PDF တပ်ဖွဲ့များနှင့်အထက်ကပူးပေါင်းဆောင်ရွက်နေသည်မှာ KIA KNU KNPP ပူးတဲ့ကော်မတီ CNF ပူးတဲ့ကော်မတီတို့ဖြစ်၏သို့ဖြစ်ရာလက်ရှိအချိန်တွင်ဘဟုစစ်ဦးစီးကိုကဲမှုထူထောင်ရန် KIA KNU KNPP ပူးတဲ့ကော်မတီ CNF ပူးတဲ့ကော်မတီတို့မှစစ်ဦးစီးချုပ်များနှင့် NUG ကောက်ွယ်ရေးဝန်ကြီးပါဝင်သည့်ခုခံတော်လှန်သည့်တပ်ဖွဲ့များအတွက်စစ်ဦးစီးအဖွဲ့ဖွဲ့စည်းခြင်းကိုပထမခြေလှမ်းလှမ်းတင်သည်ဟုယူဆသည်လောလောဆယ်စစ်ဦးစီးချုပ်မလိုအပ်သေးပါအကြောင်းမှာစစ်ဦးစီးချုပ်အနေနဲ့တည်ထားသောအမိန့်များပေးရသည့်အခြေအနေမဟုတ်သောကြောင့်ဖြစ်၏ခုခံတော်လှန်စစ်သည်ယောက်ျားစစ်ပွဲဖြစ်ရာမိမိစစ်နေမည်အလိုက်လွတ်လပ်စွာလှုပ်ရှားရန်လိုအပ်နေသေးသည်ဗဟုထောက်ကင်မှုရှင်းချထားရမည်ကာလဖြစ်၏စစ်ဦးစီးအဖွဲ့သည်စစ်နေအလိုက်တရှိနေသောတပ်ဖွဲ့များဟန်ချက်ညီလှုပ်ရှားရေးကိုအထူးကဆောင်ရွက်ရမည်အချိန်ကာလဖြစ်သည်ထင်ကဲ့စည်ရလှူရှားမှုအပြန်အလှန်ဆက်လက်နှက်ပန်ပိုးမှုစစ်တရင်ဖလှယ်မှုများဖြင့်ကုညီပေးနိုင်မည့်အခြေအနေကိုဖန်တီးရန်တားဖြစ်နေသည်၏စစ်ဦးစီးအဖွဲ့သည်ပါဝင်သည့်အဖွဲ့အစည်းတိုင်း၏ထန်းတူညီတူဖြစ်မှုကိုအတိအမှန်ပြုထားရမည်စစ်ဦးစီးအဖွဲ့ဆုံးဖြတ်ချက်များသည့်အများစုအနည်းစုဖြင့်ဆုံးဖြတ်ချက်မျိုးမဟုတ်ဘဲအလုံးသဘောတူသည့်ဆုံးဖြတ်ချက်မျိုးဖြစ်ရန်လိုသည်စီအစီအဖွဲ့တီပုံမှန်အစီအဝေးများကျင်းပမည့်အချိန်များတတ်မှတ်ခြင်းအရေးပေါ်အချိန်အစီအဝေးများခေါ်ဆိုနိုင်မှုနှင့်ပတ်သက်၍တမန်ချင်းတို့ကိုဆုံးဖြတ်ထားရန်လိုအပ်သည့်ထို့အပြင်ပုံမှန်ဆက်စပ်ရေးဆက်သွယ်ရေးစနစ်ရုံးစနစ်ထူထောင်ရန်စစ်ဦးစီးအဖွဲ့ကအတွင်းရေးမှူးတဦးရွေးချယ်ခံထားရသည်အတွင်းရေးမှူးသည်စစ်ဦးစီးအဖွဲ့အကြံကဲမဟုတ်ဘဲစစ်ဦးစီးအဖွဲ့ပုံမှန်လည်းပဲရန်စစ်ဦးစီးအဖွဲ့၏ဆုံးဖြတ်ချက်အကောင့်အထက်ပေါ်ရန်ဆက်သွယ်ညှိနှိုင်းရန်တောင်းဝင်ရှိသူဖြစ်သည့်စစ်ဦးစီးအဖွဲ့အတွင်းရေးမှူးသည်အတွင်းရေးမှူးရုံးအဖွဲ့ကိုဖွဲ့စည်းပြီးထို့အဖွဲ့မှတက်ဆင်စစ်ဦးစီးအဖွဲ့၏နေ့စဉ်လုပ်ငန်းများကိုလည်းပန်ရှာမည်အဆိုပါစစ်ဦးစီးအဖွဲ့တွင်နောက်ထပ်ပူးပေါင်းပါဝင်လာမည်တိုင်းသားတော်လှန်ရေးတပ်ဖွဲ့များအတွက်လမ်းဖွင့်ပေးထားပြီးထန်းတူရီတူပါဝင်ခွင့်ပေးရမည်ဖြစ်၏အဆိုပါစစ်ဦးစီးအဖွဲ့သည်လက်ရှိခုခံကာကွယ်စစ်အားဟန်ချက်ညီညီလှုပ်ရှားနိုင်ရန်ကုကဲတကဲသို့ဖက်ဒရယ်တပ်မတော်တရက်ပေါ်လာရေးအတွက်အခြေခံလည်းဖြစ်သည်တိုင်းရင်းသားတော်လှန်ရေးတပ်ဖွဲ့များနှင့်ပူးပေါင်းလာခြင်းနှင့်အတူအချိန်ကာလတစ်ခုရောက်လျင်ပါဝင်သည့်တပ်ဖွဲ့များကြောင့်အပြန်အလှန်နားလည်မှုနှင့်ယုံကြည်မှုတည်ဆောက်နိုင်ပါကစစ်ဦးစီးအဖွဲ့ဥက္ကဋ္ဌတင်မြှောက်ခြင်းစစ်ဦးစီးချုပ်ခန့်အပ်ခြင်းတို့ကိုဆောင်ရွက်ပြီးဖက်ဒရယ်တပ်မတော်တရက်ရှေ့ရှုနိုင်ပေမည်လက်ရှိအခြေအနေတွင် NUG PDF နှင့်ပူးပေါင်းရေးစစ်ကောင်စီအားတိုက်ပွဲဝင်နေသည့်အင်အားစုများသည့်ကချင်ပြည်နယ်၊စကိုင်းတိုင်း၊ချင်းပြည်နယ်၊မကွေးတိုင်းစသည့်မြန်မာပြည်အနောက်မြောက်ပိုင်းနှင့်ကယားပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်တနင်္လာရီတိုင်းစသည့်မြန်မာပြည်အရှေ့တောင်ပိုင်း၌အာကောင်နေ၏ထိုနယ်မြေနှစ်ခုဆက်ဆက်ရန်တော်ကျန်နေရာမှာရှမ်းပြည်နယ်ဖြစ်သည့်ရှမ်းပြည်ရှိ SSPP ရှမ်း UWSA TNLA တောင်ပလောင် MNDAA ကိုကန့်တို့စေဦးစီအဖွဲ့တွင်ပါဝင်နိုင်ရန်စီရင်နိုင်ပါကခုခံတော်လှန်သူများ၏နယ်မြေတည်တဆက်ထဲဖြစ်သွားပေမည်ထို့ပြင်အေးသာပါဝင်လာပါကမကွေးတိုင်းတောင်ပိုင်းပဲခူးတိုင်းနှင့်အေရော်တီတိုင်းတို့အားPDF များထုတ်ဖောက်ဝင်ရောက်ရန်လဲကူသွားပေလိမ့်မည်ထိုအပ်ချက်သည်ခုခံတော်လှန်သူများအတွက်အင်အားကြီးတရက်ဖြစ်လာမည်ကိုတော်လှန်သူများကတိလာတကယ်သူမြမစစ်တပ်သည်လဲကောင်းစွာတည်တည်ထို့ကြောင့်လဲ2020ခုနှစ်လဲမှာစာရွေ UWSA တက်များ
တလင်းမြေအနောက်ဖက်သို့ကူးကာရှမ်းပြည်အလဲပိုင်းသို့အင်အားအလုံးအရှင်းနဲ့ဝင်ရောက်လာခဲ့ပြီး SSPP SSA နဲ့ပူးပေါင်းကာကြေးတီမိုင်းကိုင်းစင်တောင်မှသည်ရက်ဆောင်မြောက်ဖက်ကြောက်ကူနယ်တဲ့အထိဝင်ရောက်ရှိစည်ရလှူရှာမှုများပြုလုပ်နေသည့်ကိုမြန်မာစစ်တပ်ကလက်ပိုက်ကြည့်နေသည့်ကိုတွေ့ရ၏ရခွေအချိန်ထိလည်း UWSA တပ်များသည်ပြန်လည်ထွက်ခွာခြင်းမရှိဘဲထိုဒေသများတွင် SSPP နှင့်အတူတဆွဲထားသည့်ကိုတွေ့ရ၏ထို့အပြင်မြန်မာစစ်တပ်က2015ခုနှစ်မှစ၍ပြင်းပြင်းထန်ထန်တိုက်ခိုက်ခဲ့သောကိုကန့်ခေါင်းဆောင်ဖုံးချရှင်နာရေးတွင်မြန်မာစစ်ကောင်ဆောင်အပါအဝင်မြန်မာစစ်တပ်ထိပ်သီးများကဘန်းခွေလေးခုပေးပို့သည့်ကိုတွေ့ရသည့်2022ခုနှစ်နှစ်ဆန်းအထိမုံကိုဖောင်းဆိုင်ထေသတင်ကိုကန့်တပ်ဖွဲ့နှင့်အထည်နာနေသောမြန်မာစစ်တပ်သည်ကိုကန့်နှင့်အပြစ်ရရင်စူးစမ်းနေသည့်ကိုတွေ့ရ၏လက်ရှိရှမ်းမြောက်မုံကိုဖောင်းဆိုင်ထေသတင်မြန်မာစစ်တပ်ကကိုကန့်စခန်းများအားထိုးစစ်ဆင်ခြင်ကိုလည်းရပ်တန့်ထားသည့်ကိုတွေ့ရသည်မြန်မာစစ်တပ်၏ခွဲခြားချေမှုရှိစစ်ပြူဟာကိုတိုင်းဒေသတော်လှန်ရေးတပ်ဖွဲ့များကောင်းစွာသဘောပေါက်ကြသည့်ဖြစ်တော်လဲတိုင်းဒေသလက်နက်ကိုင်အဖွဲ့များအခြေအနေသည့်တပ်ဖွဲ့နှင့်တပ်ဖွဲ့မတူရာတပ်ဖွဲ့ချင်းအနေဖြင့်မတူသောစဉ်စားဆုံးဖြတ်ချက်များကိုတရားနိုင်၏ခုခံတော်လှန်သူများဘက်ရှိတပ်ဖွဲ့များအကြမ်းနှင့်အပြည့်အလတ်နားလည်မှုတိစောင့်ရှံတန်းတူရည်တူပူးပေါင်းမှုကိုတိစောင့်ရှံလိုအပ်ပါသည်တပ်ဖြည့်ရလက်ရှိအချိန်တွင်ခုခံတော်လှန်စစ်စနေသူများအဖို့ဦးစားလိုအပ်သည်မှာပဟုစစ်ဦးစီးအဖွဲ့တပ်ဖွဲ့ဖွဲ့စည်းပြီးဟန်ချက်ညီလှုပ်ရှားရန်ဖြစ်သည့်ဤသို့သောရင်အတွက်ပါဝင်သည့်အဖွဲ့အစည်းတိုင်းသည့်အပြန်အလှန်ထန်းတူရှိတူမှုကိုအတိအမှတ်ပြုပြီးအပြန်အလှန်နားလည်မှုတိစောက်ရန်အပြန်အလှန်ပူးပေါင်းဆောင်ရွက်ကြရန်ဖြစ်၏။ဤနေရာတွင်လက်လက်ကိုင်းခုခံတော်လှန်မှုကိုမကြမီကမှစတင်သည့်အန်ယူဂျီနှင့် PDF များအနေဖြင့်ရေရှည်လက်နက်ကိုင်းတိုက်ခိုက်နေသောတိုင်းရင်းသားတော်လှန်ရေးအဖွဲ့များ၏စဉ်ဆောင်မှုနှင့်၎င်းတို့၏စီမံကိန်းများခြေလှမ်းများကိုနားလည်သဘောပေါက်ရန်လိုသည့်အထူးသဖြင့်တိုင်းရင်းသားအရှိန်နှင့်ပတ်သက်၍လက်ကောင်းလက်နက်ကိုင်းတော်လှန်ရေးနှင့်ပတ်သက်၍လက်ကောင်းကြည့်မြင်သုံးသပ်လုပ်ကိုင်းရာတွင်ယူဂျီနဲ့ CRPH တို့တွင်ပါဝင်သည့်အမှားနှင့်ချွင်းချယ်ရှိခဲ့သော NLD နှင့်ဗမာဒီမိုကရက်များအနေနှင့်အထူးခရုပြုရန်လိုအပ်၏ထို့ပြင်ယူဂျီသည်တရင်သားတော်လှန်ရေးတပ်ဖွဲ့များနှင့်ဗဟိုအမိန်ပေးစနစ်တရက်ထူထောင်နေစဉ်တွင်မိမိတိုက်ရိုက်ကိုကဲမှုအောက်ရှိ PDF တပ်ဖွဲ့များအားတတ်မှတ်ဖွဲ့စည်းထားသည့်အတိုင်းကိုကဲမှုစနစ်တရက်ထူထောင်ထားရန်လိုပဲလည်းညီဟုရေးသားဖော်ပြထားပါရဲ့ရှင်ကျမတို့ရဲ့သတင်းတင်ဆက်မှုအစီအစဉ်ဒီတွင်ပြီးဆုံးပါပြီရှင်နောက်တော့ဆင်ပေးတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးအထူးပဲတင်ရှိပါရဲ့ရှင်ပရိသတ်များအားလုံးလည်းရှင်လန်းချမ်းမြေကြပါစေရှင်